ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့စောင်းပါတစ်ပုဒ်ကတော့ AR မှာပေါ်ပြထားတဲ့ဥညူရေးသားတဲ့စကောင်းဆောင်အာနာမြဲဖို့ဆွေစဉ်မျိုးဆက်နိုင်ငံရေးအတုံးချဆိုတဲ့စောင်းပါတစ်ပုဒ်ပဲဖြစ်ပါတယ်2022ခုနှစ်ဒီဇင်ဘာ31ရက်နေ့ကနေပြည်တော်မှာအာနာသိန်းစကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ခေဆက်ဆက်နိုင်ငံအကြီးအကဲတွေရဲ့မိသားစုတွေစေကောင်းဆောင်တွေရဲ့မိသားစုတွေတွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံရမှာလွတ်လပ်ပြီးမြန်မာနိုင်ငံရဲ့ပထမဦးဆုံးဝန်ကြီးချုပ်ဦးနုရဲ့တမိဒေါ်တန်တန်နုဝန်ကြီးချုပ်ဦးပါဆွေရဲ့တမိဒေါ်နေယီဘဆွေဝန်ကြီးဦးကျော်ညင်းရဲ့တမိဒေါ်ချူချူကျော်ညင်းဆရာနာရှင်ဗိုလ်ချုပ်ကြီးနေဝင်းရဲ့တမိဒေါ်ခင်ဆန္နာဝင်းသမောင်ဦးတန်းဦးဆန်းရွဲ့တမီးဒေါ်လက်လက်ယူတို့အပြင်1988အာနာသိန်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးစောမောင်ရဲ့တာဦးတရာစောတို့ပါဝင်ခဲ့ပါတယ်ဒီလိုတွေ့ဆုံတာယမန်နှစ်ကစစ်ကောင်စီကကြီးညာထားတဲ့ဂုံတူးဖွဲ့တူးတွေပြည့်တဲ့ပွဲကိုတက်ရောက်ဖို့ဖြစ်တယ်လို့စစ်ကောင်စီရဲ့နောက်ဆက်တွဲသတင်းတွေအရသိရပါတယ်အခုလိုအရင်ခေါင်းဆောင်တွေရဲ့မိသားစုဝင်တွေနဲ့အာဏာသိမ်းစစ်ခေါင်းဆောင်တရားဝင်တွေ့ဆုံတာဟာရှာရှာပါပါဖြစ်ပြီးတော့ရခင်စစ်အာဏာသိမ်းခေါင်းဆောင်တွေဖြစ်တဲ့ဗိုလ်ချုပ်မှုကြီးစောမောင်နဲ့ဗိုလ်ချုပ်မှုကြီးတန်းရွှေတို့လက်ထံမှာတော့ဒါမျိုးတွေ့ဆုံမှုတွေမရှိခဲ့ပါဘူးဗိုလ်ချုပ်ဆန်းရဲ့တမီးဖြစ်သူနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်လက်ထံမှာလဲအာဇာနီနေ့တွေမှာအာဇာနီမိသားစုဝင်တွေနဲ့ရဲဘော်သုံးချိတ်မိသားစုဝင်တွေအစီအွေတက်ရောက်တာမျိုးသာရှိခဲ့ပါတယ်စစ်ကောင်းဆောင်ကဘာကြောင့်ဒီလိုမိသားစုဝင်တွေနဲ့တွေ့ဆုံရပါသလဲဒီလိုတွေ့ဆုံမှုတွေဟာစစ်ကောင်းစီအတွက်အထူးသဖြင့်အာနာသိန်းစစ်ကောင်းဆောင်အတွက်အာနာတီမြဲခိုင်ခံရေးအတွက်ကစားကွက်တစ်ကွက်လည်းဖြစ်နေနိုင်ပါတယ်လက်ရှိစစ်ကောင်းဆောင်နဲ့စစ်ကောင်းစီဟာသူတို့ရဲ့တရားဝင်မှုပြည်သူအသိမှတ်ပြုမှုကိုရရှိဖို့မြမရှိနိုင်ငံရေးစံနှုန်းတစ်ခုဖြစ်တဲ့အမျိုးဘာသာသာသနာယဉ်ကျေးမှုကိုစောင့်ရှောက်သူဆိုတဲ့ပုံရိပ်ကိုတည်ဆောက်ဖို့ကြိုးစားမှုတွေကိုတွေ့ခဲ့ရပြီးဖြစ်ပါတယ်။မော်ရယ်နမ်းမွေစံနဲ့တင်စားဝန်းကျော်တို့ကိုမျိုးသားယဉ်ကျေးမှုထိခိုက်စေမှုနဲ့ထောင်ဒဏ်ချမှတ်ရေးယူခဲ့ပါတယ်။ဒါအပြင်ပြန်လည်တော်မူပြီးတဲ့ထေကြီးဝါကြီးဆရာတော်ကြီးတွေကိုပါဘွယ်သူဂုံသူတွေဆက်ကပ်ပြီးသူတို့အနေနဲ့သာသနာကိုစောင့်ရှောက်တယ်ဆိုတဲ့ပုံရိပ်ကိုမြင့်တင်နေပါတယ်။တဖက်ကသာသနာပြုပုံရိပ်နဲ့ထောက်ခံမှုရယူခြင်းမှာဆွေစဉ်မျိုးဆက်နိုင်ငံရေးကိုလည်းစစ်ကောင်စီရဲ့အာဏာတည်မြဲရေးအတွက်အသုံးချခံကစားကွက်အနေနဲ့အသုံးပြုနေပါတယ်။မြမလူအဖွဲ့အစည်းနဲ့လူပေါင်းတိုက်ဝန်းမှာနိုင်ငံရေးမျိုးဆက်တွေအနေနဲ့မိဘအစဉ်လာကိုဆက်လက်ကင်ဆွဲတဲ့ပုံစံမျိုးတွေတည်ရှိနေတာကြားပါပြီ။ဗရီဒရစ်ခစ်တွေကမင်းဆွေမင်းမျိုးဝန်ကြီးမျိုးစစ်သူရဲမျိုးစသဖြင့်လူတန်းစားတတ်မှတ်မှုများကတည်ရှိခဲ့ပြီးအဆိုပါမျိုးရိုးတွေကပဲသူတို့ရဲ့မိဘဆွေမျိုးအရအရာကိုဆက်ခံတဲ့အစဉ်အလာကိုတွေ့ရတတ်ပါတယ်။ဥပမာအနေနဲ့တာယာဝရီမင်းလက်ထက်ကရင်းတော်ဝန်ကြီးဦးရွှေတုတ်ရဲ့သားမောင်လိုင်ကမင်းတုံးမင်းလက်ထက်ရောအတွင်းဝန်ဦးလိုင်အဖြစ်တာဝန်ဆက်ယူရတာမျိုးဖြစ်ပါတယ်။ကိုလိုနီခေတ်ရဲ့အမူအရာအနေနဲ့နိုင်ငံရေးသမားလူတန်းစားတရက်ပေါက်ဖွားလာခဲ့ပါတယ်။နိုင်ငံရေးသမားမိသားစုကနေဆင်းသက်လာသူတွေအနေနဲ့နိုင်ငံရေးလောကမှာပါတီနိုင်ငံရေးအပြင်နိုင်ငံရေးလေးလာသူပုံစံမျိုးနဲ့ပါဆက်လက်ရှိနေတတ်ကြပါတယ်ဆက်ခံသူတွေအနေနဲ့လည်းသူတို့ရဲ့မိဘတွေရဲ့ခြံရစ်ထားတဲ့အမိုးရနှစ်တံမိုးထားတတ်ကြပါတယ်ဒါပေမဲ့အဆိုပါနိုင်ငံရေးခေါင်းဆောင်တွေရဲ့ပုံရိပ်တွေဟာဆရာနာရှင်ဗိုလ်ချုပ်ကြီးနေဝင်းခေတ်ကနေစပြီးနဝတနာအဖခေတ်ထိမေးမိန်ဖယ်ဖြောက်ခံခဲ့ရပါလေမဆလာရဲ့1980ပြည့်နှစ်ဂိုင်းမောင်းဆောင်တန်ကအစည်းအဝေးအပြီးမှာတော့ရခိုင်လွတ်လပ်ရေးတိုက်ပွဲဝင်နိုင်ငံရေးခေါင်းဆောင်တွေရဲ့အခမ်းကဏ္ဍကပါမေးမိန်ခဲ့ရပြီး1988အာနာသိန်းစစ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးစောမောင်ရဲ့ပုံရိပ်တွေကိုပါဖယ်ရှားပစ်ခဲ့တာပါအခုတခါမှာတော့အာနာသိန်းခေါင်းဆောင်ဟာအရင်နိုင်ငံရေးဝန်ကြီးချုပ်တွေစစ်ကောင်းဆောင်တွေကိုဘွယ်သူဂုံသူတွေချီးမြှင့်ပြီးသူဟာအစင်နာကိုလေးစားတန်ဖိုးထားသူဖြစ်ကြောင်းပုံဖော်နေတယ်လို့သုံးသပ်နိုင်ပါတယ်ဒီလိုဘွယ်သူဂုံသူတွေပေးအပ်ရင်းနဲ့အရင်နိုင်ငံရေးမျိုးဆက်မိသားစုတွေရဲ့ထောက်ခံမှုကိုတနည်းတစ်ပုံရယူဖို့ကြိုးစားတာလို့လဲရှုမြင်နိုင်ပါတယ်တစ်ဖက်မှာလည်းဖိုလ်ချုပ်ကြီးနေဝင်းအပါအဝင်ခေတ်အဆက်ဆက်
စစ်ကောင်းဆောင်တွေကိုဘွဲတူးတွေချီးမြှင့်တာနဲ့အဆိုပါမိသားစုတွေကိုတွေ့ဆုံတာကအဲ့ဒီစစ်ကောင်းဆောင်မိသားစုတွေနဲ့လက်ရှိစစ်ကောင်စီကြားနားလည်ယုံကြည်မှုရှိတာစစ်တပ်ထိပ်သီးအတိုင်းဝိုင်းကြားစည်းလုံးမှုရှိတာကိုတွေ့ဝိုက်ပြသနေတာလို့ယူဆရပါတယ်။ဒီနေ့အဖြစ်နဝတ္တစစ်အုပ်စုနဲ့ဦးနေဝင်းမိသားစုကြားရှိခဲ့တဲ့ဆက်ဆံရေးမျိုးမဟုတ်ဘဲဆက်ဆံရေးကောင်းရှိနေတယ်ဆိုတာကိုလှစ်ဟသွားတယ်လို့မြင်နိုင်ပါတယ်စစ်ကောင်းဆောင်အနေနဲ့အခုလိုဆွေးစင်မျိုးဆက်နိုင်ငံရေးကိုပုံဖော်လာတာကအာဏာသိမ်းပြီးမှမဟုတ်ပါဘူးရတအစိုးရလက်ထက်မှာကတည်းကတပ်ဖက်ဆိုင်ရာထိတ်တန့်ရာထူးတွေကိုရခင်စစ်အုပ်စုကခေါင်းဆောင်တွေဝန်ကြီးတွေရဲ့သားသမီးတွေနဲ့ဝန်းရံတိစောက်ခဲ့တာပါအဲ့ဒီပုံကိုယ်တွေထဲမှာထင်ရှားတာကတော့အရင်ကာကွယ်ရေးဦးစီးချုပ်ဟောင်းသူရကျော်ထင်ရဲ့သားလေတက်ဦးစီးချုပ်ဟောင်းမောင်မောင်ကျော်နာဖလက်ထက်ဆက်မှုဝန်ကြီးကောင်ဥအောင်တောင်းရဲ့တားဖြစ်သူယခုရေတက်ဦးစီးချုပ်မိုးအောင်ဦးသိန်းစိန်အစိုးရလက်ထက်အရာဝတီတိုင်းဝန်ကြီးချုပ်ဦးသိန်းအောင်ရဲ့တားလက်ရှိနေပြည်တော်တိုင်းမှုဘူချုပ်ဇော်ဟိန်းတို့ပဲဖြစ်ပါတယ်ဒီလိုခန့်အပ်မှုတွေကတက်တွင်းမှာလဲဆွေးစင်မျိုးဆက်ဖြစ်မှုအစဉ်အလာကိုတန်ဖိုးထားကြောင်ပြသနေတာဖြစ်ပြီးစစ်တပ်မျိုးဆက်ဟောင်းအတိုင်းဝိုင်းကြားထောက်ခံမှုကိုရရှိဖို့ကြိုးစားတာလို့သုံးသပ်နိုင်စရာရှိပါတယ်။ဒါပြင်နေပြီးတော့စစ်သမိုင်းပြတိုင်းမှာခေတ်ဆက်ဆက်ခေါင်းဆောင်တွေရဲ့ပုံတူရုပ်ထုတွေထားရှိတာစတဲ့လောက်ရတွေဟာတစ်ဖက်ကသူ့ရဲ့ပုံရိပ်နိုင်ငံရေးကိုမြင့်တင်တာလို့ရှုမြင်လို့ရပါတယ်။အခုအခါမှာတော့ရတနိုင်ငံရေးခေါင်းဆောင်တွေကိုပါဘွယ်တူးကုံတူးချီးမြှင့်ပြီးအစင်လာကိုတံပိုးထားချောင်းပြသနေတဲ့စစ်ခေါင်းဆောင်အနေနဲ့အစိုးရနိုင်ငံရေးမိသားစုတွေစီကထောက်ခံမှုတွေကိုအာဏာခိုင်မြဲရေးအတွက်တစိ့တစ်ပိုင်းဘယ်လိုအသုံးချသွားမလဲဆိုတာကတော့ဆက်လက်စောင့်ကြည့်ခြင်းစရာကောင်းပါလေ။ခုလိုဆွေးစင်မျိုးဆက်နိုင်ငံရေးကိုအသုံးချပြီးဘွယ်တူးဂုံတူးတွေချီးမြှင့်တဲ့စရင်မှာတပ်မတော်ရဲ့ဖခင်လို့တဖွားဖွားပြောကြားတတ်တဲ့ဗိုလ်ချုပ်အောင်ဆန်းမပါဝင်တယ်လို့သူ့ရဲ့သမီးဒေါအောင်ဆန်းစုကြည်ကိုလည်းစစ်ကောင်စီကထောင်ဒဏ်33နှစ်ချမှတ်ထားပါတယ်